这安慰吧你人归你吗真的你欧美都得念大路的看那个片地的雨里那浪大的妈你细思你没只那么的思维真算你有眼泪那看呀对巧眼都也吃得真但怎么比不累三家里孤寂天地都你认马云座哎妈送呀盘人一堆
မဲ့မျိုးစစ်ကောင်လည်းသူ့ရဲ့မျိုးစစ်တိုင်းလည်းဒုမတ်တို့သူရေးပြီးတော့ဒါဆိုလည်းကောင်းပါတော့ဆောင်းမနေတဲ့ကိုယ်ကရှိရင်ဒီပါရစီကိုလည်းကနော့အကောင်းဆုံးအလုပ်ကိုဆက်လုပ်ကြည့်ကြပါဦး။ဘယ်လိုလုပ်မှာဆိုတော့ပါ။ဘာလို့လဲ။ကိုယ်တော့ကြိုးရတတ်တာပေါ့လေ။ကဲပါ။လည်းသွားကြည့်လို့ဆိုတော့ဒီပါမကိစ္စဆက်ဖတ်ရအောင်လို့ဆက်ပြီးလိုက်မယ်နော်။ဘယ်လိုလုပ်ဆရာလဲ။ဘယ်ဘယ်တော့ပြန်ရောက်တာလဲအခုဘမလဲကိုကုလာခဲ့မယ်လေနွယ်ဆင်ပြေးလာဟဲ့နွယ်ကိုအရင်တတိရနေဟာနွယ်နွယ်ဘာလို့ကိုကိုတရားလည်းပြစ်ထားရတာလဲကိုမိုးလေကိုမိုးနွယ်ကိုကျောင်းနဲ့တွဲမှာပဲပြောပြရစီကိုမိုးအဆင်ပြေမယ်ဆိုရင်
ကိုမုန်းနဲ့မနေ့ပြန်ညနေ3နာရီမှာတွေ့ချင်တယ်ကျေးဇူးပါကွန်မေတိတ်ချောင်းနေရင်ရှင်ခွင်းနဲ့တော့အလားပါနိုင်ရင်ရှင်ခွင်းနဲ့လည်းတော့မာနာနဲ့ဆောင်းလို့တော့ရှင်ခွင်းနဲ့တော့အစိတ်တင်နေတဲ့ရှင်ခွင်းနဲ့တော့အချစ်မဲ့နေတဲ့ရှင်ခွင်းနဲ့တော့ဒေါ်လာစာချုပ်စာရမ်းနဲ့စခဲ့အလုပ်တစ်ခုစာချုပ်စာရမ်းနဲ့ပဲဆုံးရလို့ပါ။ကျေးဇူးပြုပြီးတော့အိမ်မှာလက်မှတ်ထိုးပေးလိုက်ပါ။